ကျွန်တော်ကကျွန်တော်အင်တာဗျူးတွေပေါက်တယ်ဆိုတော့ကျွန်တော်အိမ်မှာဟိုဇလန်းတွဲရိုက်တယ်လို့မျိုးအိမ်မှာကြည့်ပြီးမှလာဖြေတာရှေ့ပိုင်းကလေအဲ့လိုဖြေတယ်ဒီရွှေတွေလည်းကျွန်တော်ဝတ်ပြတယ်ဆိုတော့အဲ့လိုပေါ့ကျွန်တော်ကကျွန်တော်ရဲ့အင်တာဗျူးကိုသူများနဲ့မတူဘဲနဲ့ထူးခြားနေအောင်လို့စိတ်တော့အဲ့ဒီ marketing လုပ်လိုက်အဲ့ marketing ကြီးကအောင်မြင်တယ်ပဲပြောရမှာပေါ့နော်မြန်မာနိုင်ငံမှာတန်းတရာနီးပါး view အင်တာဗျူးတက်တယ်ဆိုတာဒါဟိုကျွန်တော်ရဲ့ရွယ်တူထဲမှာတော့ဒါဟိုလူနည်းစုထဲမှာပါမယ်ပေါ့နော်အဲ့လိုဖြစ်လာတဲ့နောက်ပိုင်းကျတော့ကျွန်တော်ရဲ့မူရင်းပုံစံကဒီလိုပဲအေးအေးတီတီခန့်ခန့်လေးပဲနေတာကျွန်တော် marketing သဘောရအဲ့လိုလုပ်လိုက်ပြီးတော့ကျွန်တော်ဒီ paragi အပါဝင်ပေါ့ media တင်းနဲ့ကျွန်တော်နှစ်လလောက်ခਿੱတလေးဆိုင်းငံ့လုပ်ပြီးတော့အဲပရိသတ်တွေဘာကြိုက်လဲငါပရိသတ်တွေကိုဘလို entertainment ပြန်ပေးရမလဲကျွန်တော်စဉ်းစားတဲ့အချိန်မှာတခု idea ထပ်ပေါ်လာပါပေါ်လာလဲဆိုသူတို့ကရေးတယ်အောင်ခတ်မှရေးတယ်မတိအောင်ဟာကြီးရေးတယ်မတိအောင်ဟာလုပ်လိုက်တော့အကုန်လုံးလဲတိသွားပါပြီတဲ့ဒါကြောင့်ကြွားလာကြီးလည်းမလုပ်ပါနဲ့တဲ့เนาะပြီးတော့ပေါ်တော်တော်ကြီးလည်းမလုပ်ပါနဲ့တာအာအတော်ပဲကျွန်တော်ကအစိုးကြီးတည်းမကြွားတတ်တဲ့လူပေါ်တော်တော်လည်းမနေတတ်တဲ့လူတော့ဟာငါရဲ့ပုံမှန်တော့ကွက်တိပဲလို့တိတ်မဝေတော့ဆိုတာအဲ့ဟာကိုလည်းတချို့ကလေကျွန်တော်ကြွားတယ်လို့ထင်လို့အဲ့ဒါရှေ့မှာလည်းကျွန်တော် marketing သဘောရလေဒီ paparazzi အပါဝင်ပေါ့ media တင်နဲ့ကျွန်တော်ဖြေလိုက်တာ view ကတန်းတရာဝင်းကျင်လောက် view တက်သွားတယ်အဲ့မှာမသူယုံတော့ဆိုအားနဲ့မှန်နဲ့ကျွန်တော်လောက်တာပေါ့ဘာဖြစ်လို့အဲ့လိုလောက်လဲဆို marketing သဘောရကျွန်တော်တီးတန့်လေးကျင်တယ်တီးတန့်တရုပ်ဆောင်တယ်တွေ့ဆုံတယ်ဖြေကြားတယ်ပေါ့ကျွန်တော်အင်တာဗျူးတွေပေါက်တယ်ဆိုတော့ကျွန်တော်အိမ်မှာဟိုဇလန်းတွဲရိုက်တယ်လို့မျိုးအိမ်မှာကြည့်ပြီးမှလာဖြေတာရှေ့ပိုင်းကလေအဲ့လိုဖြေတယ်ဒီရွှေတွေလည်းကျွန်တော်ဝတ်ပြတယ်ဆိုတော့အဲ့လိုပေါ့ကျွန်တော်ရဲ့အင်တာဗျူးကိုသူများနဲ့မတူဘဲနဲ့ထူးခြားနေအောင်လို့စိတ်တော့အဲ့ဒီ marketing လောက်လိုက်အဲ့ marketing ကြီးကအောင်မြင်တယ်ပဲပြောရမှာပေါ့နော်မြန်မာနိုင်ငံမှာတန်းတရာနီးပါး view interview တက်တယ်ဆိုတာဒါဟိုကျွန်တော်ရဲ့ရွယ်တူထဲမှာတော့ဒါဟိုလူနည်းစုထဲမှာပါမယ်ပေါ့နော်အဲ့လိုဖြစ်လာတဲ့နောက်ပိုင်းကျတော့ကျွန်တော်ရဲ့မူရင်းပုံစံကဒီလိုပဲအေးအေးတီတီခန့်ခန့်လေးပဲနေတာကျွန်တော် marketing သဘောရအဲ့လိုလုပ်လိုက်ပြီးတော့ကျွန်တော်ဒီ paparazzi အပါဝင်ပေါ့ media တင်းနဲ့ကျွန်တော်နှစ်လလောက်ခਿੱတလေးဆိုင်းငံ့လုပ်ပြီးတော့အဲပရိသတ်တွေဘာကြိုက်လဲငါပရိသတ်တွေကိုဘလို entertainment ပြန်ပေးရမလဲကျွန်တော်စဉ်းစားတဲ့အချိန်မှာတခု idea ထပ်ပေါ်လာပါပေါ်လာလဲဆိုသူတို့ကရေးတယ်အောင်ခတ်မှရေးတယ်မတိအောင်ဟာကြီးရေးတယ်မတိအောင်ဟာလုပ်လိုက်တော့အကုန်လုံးလဲတိသွားပါပြီတဲ့ဒါကြောင့်ကြွားလာကြီးလည်းမလုပ်ပါနဲ့တဲ့เนาะပြီးတော့ပေါ်တော်တော်ကြီးလည်းမလုပ်ပါနဲ့တာအာအတော်ပဲကျွန်တော်ကအစိုးကြီးတည်းမကြွားတတ်တဲ့လူပေါ်တော်တော်လည်းမနေတတ်တဲ့လူတော့ဟာငါရဲ့ပုံမှန်တော့ကွက်တိပဲလို့အဲ့ဒါပြီးတော့တချင်းလဲကြိုက်တယ်တဲ့အတန်လဲကောင်းတယ်တဲ့အဲ့ဒါကြောင့်တီတီခန့်ခန့်လေးနေပြီးတော့တီတီခန့်ခန့်လေးအင်တာဗျူးဖြေတာတွေကိုပြန်ပြီးကြည့်ကျင်ပါတယ်တဲ့အားနဲ့ကျွန်တော်ဒါကျွန်တော်ရဲ့မူရင်းပုံစံတိုင်းတီတီခန့်ခန့်လေးပရိသတ်တွေဒီတမကပေါ့ချစ်ခင်အားပေးတဲ့အဆိုတော်အောင်ခံမှန်ဖြစ်အောင်အဲ့ဒါကျွန်တော်စူးစမ်းနေထိုင်နေတယ်ပေါ့စူးစမ်းနေထိုင်နေဆိုတာအရင်ကြီးလှုပ်ယူရတာမဟုတ်ကျွန်တော်ရဲ့မူရင်းပုံစံကတခုလိုပဲတီတီခန့်ခန့်လေးဖြစ်တော့အဲ့ပရိသတ်တွေကကျွန်တော်ရဲ့ official တွေကိုပြီးတော့ interview ဒီနေမှာကြည့်ရတာတွေရောအကောင်မန်းတွေလိုက်ဖတ်တော့အဲ့ဒါတွေအများဆုံးတွေ့ရတယ်ကြွားတာတွေမလုံးနဲ့တဲ့ပြီးတော့ပေါ်တော်တော်ကြီးမလုံးနဲ့တဲ့တီတီခန့်ခန့်လေးနေပါတဲ့တီတီခန့်ခန့်လေးနေပို့ပြီးတော့ချစ်ခင်အားပေးမယ်တဲ့အဲ့ဆိုတော့ကျွန်တော်ရဲ့မူရင်းပုံစံနဲ့ကွက်တိဖြစ်သွားတော့ကျွန်တော်အခုပရိသတ်ကိုအတီအခန့်နေပဲကျွန်တော်တင်ပြချင်တာနဲ့ရွှေဆိုလဲကျွန်တော်ပုံမှန်လောက်လေးပဲဝတ်တယ်ပေါ့နော်အဲ့ဒါတောင်တချို့ကဒါအတုတွေလာပါညာအဲ့လိုမေးတော့ကျွန်တော်ကဖြေလိုက်ပြန်အောင်အတုမဟုတ်ဘူးဒါကဇွဲထက်ကလုတ်တယ်ဒါကဘယ်ရလုတ်တယ်ဒါကဘယ်ရစိုင်နေတော့အခုမပြောတော့ဘူးလိုရင်အတုတော့မဟုတ်ဘူးဒါကအစ်စ်ဒါပေမဲ့အရင်လိုအကြီးကြီးတွေတော့မဝတ်တော့ဘူးကြွားတဲ့ဖြစ်မှာဆိုလို့ဟုတ်ကဲ့ပြေးတယ်ကျွန်တော်ရဲ့မူရင်းပုံစံကအခုတီတီခန့်ခန့်လေးပေါ့ရှေ့မှာ marketing သဘောရကျွန်တော်ကဟိုအများနဲ့မတူထူးခြားအောင်လုပ်ခဲ့ရတာပေါ့အဲ့လိုလုံးမှလဲကျွန်တော်ကိုအများသိမှာ哦အခုတော့လေမြန်မာနိုင်ငံတနိုင်ငံလုံးနှီးပါပေါ့နော်မတီအောင်ဟာဆိုတတိုင်းတပြည်လုံးနှီးပါအများအပြားသိသွားပြီနိုင်ငံသားရောက်မြန်မာတွေလည်းသိနေပြီဝေဖန်ကြံပြုတဲ့ကျေးဇူးရှင်ပရိသတ်တွေကကွန်မန့်တွေလိုက်ဖက်ကြည့်တော့တီတီခန့်ခန့်လေးနေပါကြွားဝါချင်းတွေမလုပ်ပါနဲ့เนาะပေါ်တော်တော်ကြီးတွေမလုပ်ပါနဲ့တဲ့တချင်းဆိုတာကြိုက်တယ်เนาะအတန်လဲကြိုက်တယ်တဲ့အားကြောင့်ဒီတီတီခန့်ခန့်လေးဖြည့်ပေးပါဆိုတော့အာကျွန်တော်အကြိုက်နဲ့ကွက်တိစစ်တာနဲ့ကျွန်တော်ပျော်လဲပျော်တယ်ဗျာအားကြောင့်ပရိသတ်ကိုကျွန်တော်အတီအခန့်နေပဲပေးဖို့စီစဉ်ထားတယ်တချင်းတွေကတော့ခုကျွန်တော်တကူတော့ Airban 10 series ရှိပြီပေါ့ဟုတ်ကဲ့ခုလက်တလောချင်းကကျွန်တော်ပရာဟိတတွေလုတ်ဖြစ်တယ်ပရာဟိတလုတ်ဖြစ်တဲ့ဆိုရင်ထဲမှာဆန္နာရှိတာရယ်ပရာဟိတလုတ်တာလူချစ်လူခင်ပေါ်တယ်ပေါ့အာဟိုတော့ဟိုပြီးခဲ့ရက်ကဆိုရင်အဲ့လိုအင်တာဗျူးတစ်ခုကပြန်တင်ပေးတာကျွန်တော်တော်တော်ပျော်သွားတယ်အတန်ဖိုင်နဲ့တင်ပြတာမတိအောင်ဟာအောင်ခန့်ပိုင်ရတဲ့အရင်လိုလေလုံးတွေလည်းမထွားတော့ဘူးစကလုံးကြီးတွေမပြောတော့ဘဲနဲ့အလုတ်ကိုတီတီခန့်ခန့်နဲ့စူးစမ်းပြီးတော့တီတီခန့်ခန့်ပဲစကားတွေပြောပြီးတော့ဟိုတက်နိုင်သလောက်ပရာဟိတတွေလုတ်ဖြစ်တယ်ဆိုပြီးတော့မီဒီယာတွေကပြန်လည်ပေးတာတူတော့ပျော်လဲပျော်တယ်ဝမ်းလဲဝမ်းသာတကယ်လဲအဲ့လိုလုတ်ဖြစ်နေတယ်ကျွန်တော်ပရာဟိတတွေသူများလှူတာတွေကိုလည်းကျွန်တော်တဆင့်သွားလှူပေးတယ်ကိုယ်တိုင်လည်းငွေကြေးလှူတယ်ဘုအတန်ဒါနာပေါ့နော်အတန်နဲ့ဒါနာပြုရမယ့်နေရာကုသိုလ်ယူရမယ့်နေရာတွေလည်းကျွန်တော်ကုသိုလ်ပြုပစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့
မိုးရင်းမှာနေရှိုးပါတယ်ကျွန်တော်မိုးရင်းကဘာဆိုင်တွေကဆက်တွေ့တယ်ရန်ပန်ရန်ကပြီးတော့ကျွန်တော်ဒီဘာလဲဆိုင်ပရိုမိုးရှင်းဆိုင်ကြော်ညာပေါ့ဥပမာသပင်ညက်ဆိုင်တို့ဖုံးဆိုင်တို့အဲသူတို့ဆိုင်အခုလေးတင်တမာတိရွှေဆိုင်မှာအဲကြော်ညာအဲနည်းနည်းလောက်ခဲ့ရသေးတယ်15လမ်းဟုတ်ကဲ့မိုးရင်းမှာကျွန်တော်အတန်သွင်းခြင်းအတွက်အချိန်ပေးပြစ်တယ်အင်တာဗျူးရိုက်ကူးရေးပြီးတော့ကျွန်တော်တချင်းလာအပ်တဲ့ဟိုပါပေါ့ကြားမှမရွေးပေါ့နော်အဲအမျိုးဇက်တစ်တွေအတွက်ကျွန်တော်တချင်းရေးပေးခြင်းဖြင့်အချိန်ပေးပြစ်တယ်ပြီးတော့ပရဟိတတွေပိုလုံးဖြစ်တယ်အထူးထူးခြားခြားတော့ဟိုကျွန်တော်ဟိုကုသိုလ်ကောင်းမှုတွေကတော့ကျွန်တော်လုပ်နိုင်တယ်လို့လုပ်တယ်ဟုတ်ကဲ့